ပါရှင်ဆက်ပါနေတီဗီကနေပြီးတော့နေစဉ်တင်ဆက်ပေးနေတဲ့ဖေ့စ်ဘွတ်တခွင်ကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်လက်ရှိလူမှုကွန်ရက်စာမျက်နှာထပ်မှာလူပြောများနေတဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးသွားမှာပါပထမဆုံးအနေနဲ့မနေ့ကလူမှုကွန်ရက်စာမျက်နှာထပ်မှာပြန်လည်မျှဝေသူပေါင်း1900ကျော်တောင်ရှိခဲ့တဲ့ပို့စ်အကြောင်းကိုပြောပြပေးမှာပါဒီပို့စ်ကတော့ရွှေချားဆိုတဲ့
อะไรแบบนั้นเลยส่วนใหญ่อันนี้ตัวอุกาลั่นๆไม่เนี่ยกูจ่ายอ่ะรออะมาตุ๊บเปล่าเลยส่วนใหญ่อันนี้ตัวอุกาลั่นๆไม่เนี่ยกูจ่ายอ่ะรออะมาตุ๊บเปล่าเลยป่ะส่วนใหญ่จะมาเลยอุซาไปเลยป่ะเลยซื้อแต่ยาไปหาเลยส่วนใหญ่ไม่รอจะมาเวทาร์เลยหาเรื่องกูเลี้ยงโทรวิจะนอนเชื่อเป็นเช่นรู้ว่าเลยอะไรเนี่ยจะมาเลยยังอ่ะอ๋อตัวว่าเลยตุ๊บเลยเทมันเนี่ยอะไรเนี่ยจุยเดียวเลยตุยอ่ะว่าเลยบาลูเชื
ေးလိုက်မိပါတယ်။အဲ့ဒီခါမှာဒီဦးလေးပြန်ဖြေတာကတော့လွန်ခဲ့တဲ့9လလောက်ကသူ6လကျိုးပြီးတော့ဆေးရုံကိုရောက်နေတဲ့အချိန်မှာဒီအမျိုးသမီးလှူခဲ့တဲ့အာဟာရနဲ့အသက်ဆက်ခဲ့ရလို့ပါ။ဒါကြောင့်မလို့ကျေးဇူးတင်တဲ့အနေနဲ့ဒီနေ့မှာဝယ်တဲ့အသေးရွက်တွေကိုရှင်းပြပြစေဆိုပြီးတော့အဲ့ဒီဦးလေးကခွင့်တောင်းတာကိုတွေ့ရတဲ့အကြောင်းဒီ post မှာရေးသားထားပါတယ်။ဒီခါမှာ post ပိုင်ရှင်ဆက်ပြီးတော့ပြောထားတာကတော့သူလဲစကြင်တာနဲ့ပဲဦးလေးကျမဝယ်ထားတဲ့အရွက်တွေက9000ဝိုးလောက်ရှိတယ်ရှင်းမေးပါလားဆိုပြီးတော့ရည်ရည်မော်မော်မေးလိုက်တဲ့အခါမှာဒီဦးလေးကနေကြစ်ကြစ်ပအောင်လိတ်ထားတဲ့9000နဲ့လေးထုတ်လာပြီးတော့ရှင်းမေးပါဘောဆိုပြီးတော့ပြန်လဲဖြေတာကိုလည်းတွေ့ရပါတယ်ဒါဆိုဦးလေးတရက်ဘလောက်ရလဲပြီးတော့ကုလီထန်းတာ9000 6000 9000လောက်တော့ရပါတယ်ကျမရင်ထဲလဲဘာပြောအောင်မှန်းအောင်တော့မသိတော့ပါဘူးဈေးကအပြန်သူ့ကိုပစ္စည်းတဲခိုင်းမလို့အနားသွားကြည့်တော့မရှိတော့ပါဘူးတကယ်တော့အဓိကကသူ့ကိုမော်ဘိုးပေးခြင်းလို့ပါဆိုပြီးတော့ post ပိုင်ရှင်ကရေးသားထားတာဖြစ်ပါတယ်နောက်တစ်ခုကတော့သူ့လိုလူရှိပါလားသူ့စိတ်ဓာတ်ကိုလေးစားတော့အတိမတ်ပြုတ်ခြင်းတဲ့အတွက်ဒီ post ကိုတင်တာပါဆိုပြီးတော့ post ပိုင်ရှင်ကရေးသားထားတာကိုလည်းတွေ့ရမှာပါဒီ post ဆာဆိုရင်တော့အခုလက်ရှိမှာလူပေါင်း 1500 ကျော်ကနေပြီးတော့ပြန်လည်မျှဝေထားသလိုဒီ post ရဲ့အောက်မှာလည်းဓာတ်ပုံလေးတွေပါပါတယ်ဒါကတော့ကျေးဇူးတည်တတ်တဲ့ဦးလေးရဲ့ဓာတ်ပုံလေးပဲဖြစ်ပါတယ်နောက်ထပ်အကြောင်းအရာတစ်ခုအနေနဲ့လွင်ဦးဆိုတဲ့ account ပိုင်ရှင်ကတင်ထားတဲ့ post ကိုပြောပြပေးမှာပါဒီဓာတ်ပုံလေးကတော့မန္တလေးကျောင်းရဲ့အရှိတ်လေးကျင်ရင်ပစ္စည်းတွေကိုမစင်နေတုတ်လင်းသွားတာကိုတွေ့ရတဲ့အကြောင်း post ပိုင်ရှင်ကရေးသားထားတာတွေ့ရမှာပါဒီတန်းမှာဆိုလို့ရှိရင်လည်းတကယ့်ကိုပါပဲကျမ်းမာရေးအားကစားပစ္စည်းတွေစီမှာမစင်နေလိုက်လံပြီးတော့တေးသေးချာချာတုတ်ထားတာကိုလည်းတွေ့ရမှာပါဒီလိုမျိုးမစင်နေတုတ်လင်းသွားတဲ့အတွက်ကြောင့်ဓာတ်ပုံရိုက်ပြီးတင်တဲ့ post ပိုင်ရှင်ဟာလည်းစိတ်ဆိုးဒေါသထွက်နေသလိုဒီအောက်မှာဆိုလို့ရှိရင်လည်း Facebook အသုံးပြုသူတော်တော်များများကတကယ့်ကိုမကောင်းတဲ့လုပ်ရဲဆိုပြီးတော့ရှုတ်ချထားတာကိုလည်းတွေ့ရမှာပါဒီ post ဆာဆိုရင်တော့အခုလက်ရှိမှာလူပေါင်း 1800 ကျော်ကနေပြီးတော့ပြန်လည်မျှဝေထားတာကိုတွေ့ရတဲ့အတွက်ကြောင့် 7day TV ရဲ့ Facebook တခွင်ကဏ္ဍကနေပြီးတော့တင်ဆက်ပေးလိုက်တာလည်းဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့ဟာသဗီဒီယိုဖိုင်လေးတစ်ခုကိုဖွင့်ပြပေးခြင်းပါတယ်သမီးလေးဖတ်ဖို့ဆိုတဲ့ page ကနေပြီးတော့တင်ထားတာပါသားကြီးမင်းဘလို့ keyboard တီးလဲဆိုပြီးတော့ caption တင်ထားပါတယ်ဒီဗီဒီယိုဟာဆိုရင်တော့အခုလက်ရှိမှာလူပေါင်း2,000ကျော်ကနေပြီးတော့ကြည့်ရှုထားပါသေးတယ်ဆက်လက်ပြီးတော့ဗီဒီယိုလေးကိုကြည့်ရှုပေးပါအောင်ရှငSad
အခုလက်ရှိမှာဆိုရင်တော့ဒီဗီဒီယိုဖိုင်ဟာပြန်လည်မျှဝေသူပေါင်း2200ကျော်သွားပြီလဲဖြစ်ပါတယ်7ATV ရဲ့ Facebook တွင်ကဏ္ဍကိုကြည့်ရှုပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။